ချက်စရာကြီးပုံမှန်တရားအထက်ကောင်နေမေးတဲ့ခါကျရင်သူဘလို့ပြန်တင်မလဲပေါ့နော်ကျွန်တော်တို့စုံစမ်းဖို့လွှတ်လိုက်တယ်အဲ့ကောင်စုံစမ်းပြီးဖမ်းခံလိုက်ရပြီဆိုပြီးအဲ့ဒါတော်လိုင်းတက်ဖွဲ့နဲ့ဒီနေမြေကန်တက်နေကြတော့တိုင်းသားလည်းနဲ့ခေါင်းဆောင်နေတယ်ဟိုအရင်တော့ငိမ့်ငန်းတဲ့ကာလတုန်းကအခြေဆက်ရှိတယ်အဆက်အသွယ်ရှိတယ်အဲ့ခါကျရင်ဆက်သွယ်ပြီးတော့မှသူကကူးသွားမှဆိုလို့ကူးသွားမှဆိုလို့လာပါ။ဟုတ်ဒါပြည်သူအမှန်ငါတို့တန်းနေကြိုဆိုလိုက်ပါလေ။ဒါကြောင့်သတင်းကောင်းတွေပြောကြမယ်။စစ်ကောင်စီရဲ့ဒါဘလိုတောင်ပွဲပြက်နေလဲဆိုတဲ့ဟာလေးပေါ့နော်။အဲ့မှာဘုပထမဆုံးစဖွင့်နေတာတော့ဟိုတောင်ခန့်သွားတဲ့မောင်တန်းအကြောင်းလေးနဲ့စဖွင့်အောင်ပေါ့နော်။အဲသူကတော့ဟိုဟာခမ213ကနေပြီးတော့အဲသူကတောင်ခန့်သွားစစ်ကိုသွားတယ်။အဲအဲ့မှာဒီနောက်ချုံမှာတိုက်ပွဲပြင်းထန်ဖြစ်တဲ့ခါကျတော့အဲသူတို့စစ်ကြောင်းတကြောင်းလုံးနှိပါလို့ကျွန်တော်တို့ယူဆတယ်ပေါ့နော်။ KN နေဆိုလဲအများကြီးပဲရတယ်။RPG ဘုံသီးလည်းပါတယ်အဲ RPG ဘုံသီးလောက်မှာတွဲထားလိုက်သေးရဟိုပို့ကြည့်နေဟိုနဲ့တွဲထားလိုက်သေးရဟို ready made လေးတွေအဲသူတို့တကယ် KN စစ်ကူသွားပို့တဲ့ဟာမျိုးပေါ့နော်ဒါပေမဲ့ဒါ DNL နဲ့ဟိုဖြစ်တဲ့အချိန်မှာတော်တော်လေးခံစားလိုက်ရတော့ခါကြတော့ဒီတဲ့ရမှုဘုံမှုပေါ့နော်အဲသူလည်းကြတယ်အဲသူလည်းဂန့်တယ်ပေါ့ကြတယ်တော့မဟုတ်တော့ဂန့်တယ်ပေါ့နော်ဘိုးကြီးတွေလည်းပါတယ်အဲအခြားအရှင်ဖမ်းမိရဲ့ဟာတွေလည်းရှိတယ်ပေါ့နော်အဲကြသူတို့အတွက်ကအဲ့လိုနေရာမျိုးသွားရတယ်ဆိုတာလုံးဝဟိုမပြန်လဲအောင်သွားရတဲ့ပုံစံမျိုးဖြစ်နေပါဘူးကွာအပြင်ဒါတင်းမှုဘုံမှုဆိုတာကျွန်တော်ထင်တယ်ဒါအခုကသူကစောင့်ကြည့်ကာလအဲယာရုတုတ်ဖို့အတွက်စောင့်ကြည့်ကာလသူကလှုပ်ပြမယ်ဆိုတော့တကယ်ပြောရရင်တော့ဟိုအာယာရုတက်ဖို့အတွက်ကိုသူကလှုပ်ပြခြင်းနဲ့စိတ်တွေရှိနေတဲ့ကာလပေါ့နော်အဲငါဒါလှုပ်ပြနိုင်ငါတေချာပေါ့ယာရုတုတ်မယ်ဆိုတော့ပုံစံမျိုးတွေဖြစ်နေတဲ့ကာလအဲအဲ့လိုကာလမျိုးမှာဒီလူတွေကအရန်တက်ကြွတာဘုံမှာပုံမှန်ဆိုသိရမှာဘုံကအဲအဲ့လိုကာလဆိုရင်လူသေးရဖို့အတွက်ဆိုရင်ပတ်စံဆိုင်ပြီးဝယ်ပေးတာနဲ့အဲလူသေးကိုဒီတိုင်းတော့မရှာဘူးရအောင်တေချာလို့ပေါ့နော်တေချာအောင်လို့ဆိုပြီးတော့သူကဒီပတ်စံပေးဝယ်တဲ့ဒါအရန်ကိုစိုက်ထုတ်ပြီးတော့လှုပ်ပြတဲ့တက်ကြွတဲ့ကြက်ဖာကြီးတွေဖြစ်နေတဲ့ကာလဒါမဲ့လည်းအခုအဲ့လိုကာလမှာအဲခုနလိုမျိုးဒီနေရာကိုသွားတဲ့ခါကျတော့တက်ကြွတဲ့ကြက်ဖာကြီးလည်းခုနလိုနာကာဝါတယ်ပေါ့နော်အဲအဲ့လိုပုံစံမျိုးဖြစ်နေတာဒါအရန်ပြောရင်ဒီအောင်မြင်မှုကလည်းအဲကျွန်တော်ဟိုဒေါ်လိုင်းတက်ဖွဲ့တွေအတွက်ကောဒါဒေါ်လိုင်းပြည်သူတွေအတွက်ကောအားရစရာကောင်းတယ်ပေါ့နော်ပြီးတော့ကျတော့ဒါအဲတက်မတစ်တစ်အဲတစ်တစ်ကဒါလောက်ခံတင်ရင်တင်ရင်ပေါ့နော်အဲ့တော့ရန်ကုန်ပဲခိုးပေါ့နော်ပြောရရင်အဲအဲ့လိုနေရာမျိုးတွေကနေပြီးတော့ရဲမုံရဲမုံအဲအဲ့လိုနေရာမျိုးတွေကနေပြီးတော့စစ်ကူသွားနေရတဲ့အဆင့်နေတီဖြစ်လာနေပြီပေါ့နော်အဲ့တော့ခုတလောကဘူးဒါအဲ့လိုနေရာမျိုးစစ်ကူသွားရလို့ဆိုရင်ထွက်လာတဲ့သူတွေအကြောင်းလည်းရှိသေးရပေါ့အနေပြဝေပြီသူကအဲ့ဒီမှာသွားရတဲ့ဟာက तू ကဟောပေါ့ဒီဟောဆိုလို့ရှိရင်ဒီ113ပေါ့နော်အခု113ဟာဆိုလို့ရှိရင်ဒီအခုတောင်ခန်းကြီးအပေါ်တိတက်ရတာနောင်ချိုဘက်ကြီးပေါ့နော်နောင်ချိုကနေဒီဘက်ဟိုဘာတိဘက်ကိုဆင်းတဲ့လမ်းပေါ့နော်တောင်ခန်းသူကအဲ့ဒီလမ်းကြီးတက်ရတာပေါ့ဟိုကကြတော့ဒီ channel ဘွဲတွေကြတော့သူကဒီပြင်းဦးလင်းနားမှာလုံညုံရေးလောက်ရတယ်ဟုတ်ဟုတ် channel ဘွဲတွေကဘလိုလဲလို့ဆိုတော့ညီတွေကဒီနောက်တန်းမှာကြံခဲ့တဲ့ဟိုအဖွဲတွေဟုတ်နောက်တန်းမှာကြံနောက်ခြံအဖွဲကိုဟိုတက်က9ယောက်ဒီတက်က10ယောက်စုပေါင်းဆက်ပေါင်းအဲ့လိုမျိုးစုပေါင်းဆက်ပေါင်းနေဟိုတက်ကဘိုးကြီးနဲ့ဒီတက်ကဆရာကြီးနဲ့အဲ့လိုမျိုးဘလိုမှမအပ်ဆက်တဲ့အရာကြီးပေါ့နော်ဟုတ်တယ်မအပ်ဆက်တဲ့အရာကြီးစုပြီးကမှသူကဟိုဟိုပြင်းဦးလင်းနားမှာလုံညုံရေးလောက်ခိုင်းတာလုံညုံရေးလောက်ခိုင်းတဲ့အချိန်မှာဒီမြောက်ပိုင်းသုံးဘွယ်ကနောင်ချိုတိရောက်ပြီးတော့မှဒီဘက်ကိုပြင်းဦးလင်းကိုဆက်ပြီးတော့မှဆင်းလာမှာကိုကြောက်ပြီးတော့မှပေါ့နော်ထွက်လာတဲ့တယောက်လဲဒီမှာတွေ့တယ်ပေါ့တွေ့ခဲ့ရတယ်ပေါ့နော်ဒါပေမဲ့ကြောက်တဲ့ရယ်လဲသူ့ကိုကြောက်တဲ့လို့လဲပြောလို့တော့မရဘူးပေါ့နော်ဒါပေမဲ့ဟိုတကယ်ဟိုဟာဖြစ်တဲ့ဟာကကိုအမြင်နဲ့ပြောလို့ပေါ့သူကမီးကကိုပေါင်ပေါ်ကြမှာပူတယ်လို့ကိုကသူကထင်ကြတာကိုအဲ့တော့သူတို့အနာမရောက်သေးသေးကတော့ဟိုတချို့ဒီအေဂျင့်နေတဲ့နေမြေတွေရှိရဲ့အခုဒီပဲခူးတိုင်းထဲမှာတို့ပြီးလို့ရှိရင်ဒီဟွာဘက်ဆိုလို့ရှိရင်ဒီဟွာဘက်ကြီးကြံသေးတာပေါ့ဘယ်လိုတင်းအေဂျင့်နဲ့ဆိုတာလေသူတို့တော့အေဂျင့်လားအဲသူတို့တော့အေဂျင့်လားသူတို့တော့အေဂျင့်လားအဲအဲ့လိုအေဂျင့်နေတဲ့နေရာတွေကသူတို့ကဒီသူတို့တစ်ဖက်ထဲဟွာဖြစ်ပြီးတော့မှစဉ်းစားပြီးတော့မှဟာဒီတော်လိုင်းကြီးပြောမြန်မာနိုင်ငံမှာအဲဒီတော်လိုင်းကြီးအချိန်ကောင်းနေတယ်ဆိုတော့ဟာမဟုတ်ပါဘူးပေါ့မသိဘူးပေါ့နော်အမှန်တကယ်အကုန်လုံးကဒီကသူကဂုံးကနေဟိုလောင်ကျွမ်းလို့ရှိရင်သူကခနာလေးရယ်အဲ့လိုမျိုးမြန်မာနိုင်ငံနဲ့ဒီဟိုချင်းမျက်နှာသာဖွင့်မယ်ဆိုလို့ရှိရင်ခနာလေးရယ်ပေါ့နော်အဲဒါပေမဲ့အချိန်နေယူရတယ်ဟိုဟာဖြစ်ရတယ်ဆိုတော့ဟိုသူကမီးလောင်လို့ပဲညီရယ်မီးလောင်လို့မီးလောင်တာသူကဒီအိမ်တိုင်းကိုမီးဆွဲနေအဲ့ဟိုဘက်အိမ်ကမနေနဲ့တော့ပြေးတော့တာသူဘာဖြစ်လို့လဲဆိုတော့ဟိုဘက်အိမ်ကိုသူကမီးလေးတို့ဟိုထင်းမုံမီးရှို့လို့ဖြည်းဖြည်းချင်းလောင်တာမဟုတ်ဘူးဝုံးဆိုပြီးတော့မှဒီလိုဟိုဘက်ကနေဝုံးဆိုတန်းကူးသွားတာဟိုဘက်အိမ်ကိုတန်းကူးတာ
အဲ့တိန်လုံးတန်းလောင်တာသူအဲ့လိုမျိုးမီးလောင်တာအဲ့တော့သူတို့အိမ်မလောင်သေးသူတို့ဘက်ကမလာသေးတဲ့အခါကျတော့ဟိုတော်လိုင်းအဖွဲတွေမရောက်သေးတဲ့အခါကျတော့အာမဟုတ်လောက်ပါဘူးပေါ့တဲ့ငါတို့က AC ပါပုံမှန်သွာလာနေထိုင်လို့ရနေတယ်ပေါ့နော်ဒီလိုမျိုးတွေစဉ်းစားနေကြတာပေါ့အဲ့တော့အဲသူတို့တကယ်တကယ်သူတို့စိတ်မြပြင်းသွားပြီလဲဆိုလဲဆိုတော့ဒုက္ခရောက်ပါဒုက္ခရောက်ပြီးတော့မှအဲဟိုဟာဖြစ်ပြီးတော့မှအဲ့ဒီခါကျမှအပြည့်သူ့ရဲ့မျက်နှာမူကကောင်းမှန်းလို့ပါတော့အဲ့ခါကျမှတီးတဲ့လူတွေလည်းရှိတာပေါ့အဲ့တော့ तू ကမင်းအောင်လိုက်ဒီမင်းအောင်လိုက်တော့မဟုတ်ဘူးအဓိကဒါသိုးဝင်းပေါ့နော်ဟုတ်သိုးဝင်းစေကစားနေတာကညီတည်း तू ကဟို तू အခုလို့စေကစားနေလို့ဒါလင်းဒီချိန်လောက်ထိ तू ကတောင်းခံနိုင်တာလို့ပြောလို့ရတယ်ဟုတ်မဟုတ်လို့ရှိရင် तू ကအရင်ကလေးကတော်လိုင်းကြီးအရင်ကလေးကဟိုဟာဖြစ်ပြီဟိုတော်တော်ကြီးကိုဒီတဲ့ပို့ပြီးတော့အချိန်ကောင်းပြီလို့ပြောလို့ရတယ်အဘိလဲဆိုတော့သူကညာဟိုစားကဆက်နှစ်ဆိုရင်ကွန်ကရစ်အခြေဆိုင်ဟုတ်ဘယ်ကိုခြေနှမ်းပို့လဲဆိုဟိုလာရှို့ပို့တယ်ဟုတ်လာရှို့ပို့တယ်စားက73ဆိုရင်ဘုံပြင်းအခြေဆိုင်ဘယ်ကိုခြေနှမ်းပို့လဲဆိုဒီကွန်ကရစ်မြောက်ရီဘက်ကိုပို့တယ်အတွက်သူနေမြေကန်မဟုတ်တဲ့တက်တွေကိုဒီလိုမျိုးရွှေ့ရွှေ့ပြီးတော့မှအခုတက်မှတိတိဆိုလို့ရှိရင်ရန်ကုန်အခြေဆိုင်ရဲမုံအခြေဆိုင်အဲ့ဒါကိုနောင်ချိုးပို့တယ်နောင်ချိုးပို့တယ်တမ66ဆိုလို့ရှိရင်အင်းမပြီနာအင်းမအခြေဆိုင်ဟိုကရင်နီပို့တယ်ဟုတ်တမ55ဆိုလို့ရှိရင်ကလောအခြေဆိုင်ဘယ်ပို့လဲမတမ55ကိုကရင်နီပို့မယ်ဆိုလို့ရှိရင်နီးနီးလေးရညီလေးဟာဟိုကလောနဲ့အောင်မန်းဒီမာတင်ချော်လေးလမ်းတုံနဲ့ဟိုလွိုက်ကွန်နဲ့ဆိုလို့ရှိရင်မိုင်းတရားပဲရှိတယ်ဟုတ်မိုင်းတရားဆိုမိုင်းတရားဆိုကားမောင်းရင်ခနာလေးရပေါ့နော်ဟိုတီချစ်ကြော်ွားလို့ရှိရင်ဟိုဘက်ခနာလေးပဲမောင်းရတာပေါ့အဲ့လိုမျိုးမောင်းတာသူကအဲ့နေမြေကန်နဲ့ဟိုဟာဖြစ်လို့ရှိရင်အဲ့ဒီကတော်လိုင်းကြီးတက်ဖွဲ့နဲ့ဒီနေမြေကန်တက်နေကြတော့တိုင်းသားလက်နဲ့ခေါင်းဆောင်နေတယ်ဟိုအရင်တော့ငင်းငန်းတဲ့ကာလာတော့အခြေဆက်ရှိရယ်အဆက်အသွယ်ရှိရယ်အဲ့ခါကျရင်ဆက်သွယ်ပြီးတော့မှသူကကူသွားမှာဆိုလို့သူငကျင်းနေတဲ့ငကျင်းကြော်တာခံရမှာဆိုလို့ငါးငါးကိုဒီဟိုဒီအာရှလန်ကိုပို့တယ်အဲ့ဆိုကျွန်တော်ပြန်လိုက်ဆက်သွယ်အောင်ပါမော်နော်သူကအဲ့လိုမျိုးအဲ့လိုမျိုးတွေပေါ့နော်သူကစားထားတဲ့ဟာတွေကသူကတော်တော်ကြီးဟိုဖြစ်နေတာပေါ့လဲနေတာပေါ့နော်အဲ့လိုမျိုးလှုပ်ထားတဲ့အခါကျတော့သူကနေမြေမတည်တဲ့နေရာကိုပို့ရတယ်တွားတဲ့အခါကျတော့ဆန်တဝါဝါတွားတာဒါပေမဲ့တော်လိုင်းတက်ဖို့နဲ့အခြေဆက်မရှိဘူးဆိုတာတော့သိကြတယ်ဘာလို့ဆိုဂွင်စိမ့်ကိုဂွင်စိမ့်တွားရမယ်သူကဂွင်ပိုင်းတက်မ55ဆိုလို့ရှိရင်ကရီနီယဂွင်ပိုင်းသူကတက်မ55ဒီကရီနီမှာပဲကြီးပင်းခဲ့တာကိုအဲ့လိုမျိုး66ဆိုရင်ဒီကတပခဂွင်ပိုင်းตัวดีหัวรู้ตั้มมา2 3ควินโอ66ก็ควินไปเออตัวไอ้หลุမျိုးนี่บ่ซาก็73ဆိုလို့ရှင်ဒီတနင်္လာရီဘက်ကိုควินไปဒါမှမဟုတ်ไอ้หลุမဟုတ်ဖ ೇನೆ ตัว73ကိုမြောက်ရီကိုပို့တယ်72ကိုဟိုဟัวကိုပို့တယ်ဟိုလာရှိုးကိုပို့တယ်ตัวไอ้หลุမျိုးလှုပ်ထတာဗောเนาะလှုပ်ထတဲ့အခါကျတော့ तू อ่ะဟိုချိန်ငန်းတော်တို့ဖြစ်တယ်ဟုတ်ပြီအဲ့ကိုဖွက်ကိုတက်လာတယ်ဒီလိုပဲเนาะတစ်ဖက်ကလည်း तू อ่ะကောင်းတာရှိသူတစ်ဖက်ကလည်းမကောင်းတာရှိသူကမကောင်းတာအဲသူတည်းမကောင်းတာသူကဒီလိုမျိုးစဉ်းစားရတော့အဲများများဖို့အခုလဲသူနေရသူဂွေမှန်ပြန်ချင်းလို့လည်းမရတော့ဘူးဒီချိန်မှာမင်းဖွဲ့ဟိုပြန်သွားမင်းဖွဲ့ဒီပြန်သွားလမ်းမနေအုပ်လိုက်ရင်အကုန်လုံးကိုယ်ကဖွဲ့တယ်တဖြည်းဖြည်းနဲ့လက်ချင်းချိတ်လာပြီလေနော်ဟုတ်တယ်အဲအဲ့လိုမျိုးဖြစ်လာသူကအဲ့လိုကစားထားတာပေါ့နော်ကစားထားတာကိုတတ်တွေ့ရတယ်အဲ့တော့သူကနေမြေစိမ့်တဲ့အခါကျတော့သွားရေးလာရေးကလည်းဘယ်လန်းသွားရင်ဘယ်ကိုပေါက်မှန်းမသိပါမှန်းမသိပြီးရင်နေမြေကန်နဲ့လည်းနေမြေကန်ဘာသာစကားလည်းမရပါမရနဲ့ तू อ่ะအဲ့လိုမျိုးအများကြီးဒုက္ခရောက်တယ်ပေါ့နော်तू ကစားတဲ့ပုံစံအခုလည်းနှုတ်မရှိအဲ तू အဲ့လိုကစားထားလို့လည်းတော်လိုင်းတက်ဖွဲ့ရတော်တော်ကြီးကိုဒါအောင်တရားဆိုလို့ရှိရင်ဒီဟိုမြောက်ရီဘက်ကိုတခါမှမရောက်ဘူးဒီတက်မ55ဆိုလို့ရှိရင်တက်မ55စဖွင့်ကလေးက तू 1004ရက်4လအဲ94လမသိဘူးဖွင့်တာဟိုကတမ55နဲ့စဖွင့်တာအဲ့စဖွင့်ကလေးကသူချစ်စင်ဝင်ခဲ့တဲ့တမိုင်းတွေကိုပြန်ပြီးတော့ကြီးလိုက်တဲ့အခါကျတော့ဒီဟိုဟာတဲ့ကိုမြောက်ရီဘက်ကိုရောက်ခဲ့ဘူးလားတခါမှမရှိဘူးတခါမှမရှိခဲ့ဘူးပေါ့နော်အဲ့လိုမျိုးစက73ဆိုလို့ရှိရင်လည်းအဲ့တိုင်းပဲဒီဟိုဟာဘက်ကိုရောက်ခဲ့ဘူးလားမရှိဘူးမရှိဘဲနဲ့ဒီက2019ကြာမှာကိုဗစ်မဖြစ်ခင်ကာလလေးမှာဒီဘက်ကွင်ထဲကိုဒီမြောက်ရီဘက်ကိုထည့်လိုက်တာပေါ့နော်အဲ့အဲ့မှာသူကနေမီမကျွမ်းကျင်တဲ့ဟာရယ်ပြီးတော့ဒီတိုင်းသားလက်နဲ့ကင်နေနဲ့အခြေသက်မရှိဘူးမရှိရကြဆိုးဝင်းအဲ့တော့တွတ်တာအတွက်ပြီးတော့မှသူကအခြေသက်မရှိတဲ့နေရာတွေပို့တာတွတ်တာပို့စိုးကုန်ရောပို့စိုးကုန်ရောပေါ့အဲ့ဒါနဲ့အခုဟိုနည်းနည်းစကားဆက်မိလို့ပေါ့ဟိုကိုစဉ်းစားမိတဲ့ဟာလေးပေါ့နော်အဲ့တော့ဒီလိုမျိုးမြန်မာပြည်ထဲမှာပဲမွေးမြန်မာပြည်မှာပဲကြီးပြီးတော့မှစကားစားတဲ့ဝင်းနဲ့ကောင်းနေတော်မှပဲကိုယ့်နေမျိုးကိုလာပြီးတော့မှစစ်တပ်ရတာတော့မှပဲတော်လိုင်းတပ်ဖွဲ့တွေကိုဘလို့မှ
နိုင်အောင်မတိုင်းနိုင်တာနော်အဲ့တော့တခြားနိုင်ငံစစ်ကူခေါ်မယ်ဆိုတဲ့ဟာလေလာခဲ့လေလာခဲ့တော့ဟုတ်လားဟောဟိုပေါင်မိုးစားပြီးတော့ဟိုကလှုပ်ပြီးတော့มาတည်ရစီဦးထောပတ်စားပြီးတော့มาမင်းဒီချိန်းတာတော့ရဲရင်နဲ့ချိန်းနေအောင်နေနော်စကားစားကစစ်သားတော့ဒုက္ခခံနိုင်တာစကားစားစစ်သားပဲရှိတယ်နော်တကယ်ဦးကိုအဲ့ခေါက်ဆဲเจ้าကိုခြေခြေပြီးတော့มาရေတမ်းမှုတဲ့ထက်ထဲပြီးတော့มาခါရေဘူးနဲ့အဲ့ဒါလေးဝါလိုက်ခါရေဘူးလေးမောလိုက်နေနော်မင်းဒီနေရာမှာ၃ရက်နေဆိုရင်လည်းနေတဲ့កောင်နေတော့มาပဲတော်လိုင်းတက်ဖွဲ့ကဟုတ်လားအေးနှစ်ခုတက်နေထားတာဟိုအဲ့ဒါဟိုကျန်တဲ့ကောင်တွေကိုခေါ်အောင်မယ်ဆိုတော့ဒါဟိုရည်တရာဟာတာတစ်ခုလိုပဲဖြစ်ရမှာပေါ့နော်အဲ့တော့စင်ကန်းနေမဟုတ်ဘူးဘလို့ကောင်တော်လာတိုးမလဲမသိဘူးကြာဒီကောင်တွေကြောပေါ်ကြီးလွယ်ပြီးတော့လမ်းမလျှောက်ဘူးတဲ့ကောင်တွေကိုလာပြီးတော့မှဟိုကဖြစ်အောင်မယ်တဲ့စစ်ကူခေါ်အောင်မယ်အဲ့တော့ဒါဟာတာတစ်ပုတ်လိုပဲမြင်တယ်လို့ပြောရမှာပေါ့နော်လာပါစေပေါ့အဲ့တော့ဘယ်နိုင်ငံဘယ်နိုင်ငံဆိုတော့မပြောတော့ပါဘူးဒါပြည်သူလက်တီဗီသားဖြစ်တဲ့အတွက်အဲ့ကိစ္စနဲ့ပတ်သက်လို့လည်းဘာမှအဆိတ်မပူနဲ့နော်တကယ်ဒူဗီတာပဲခံပါတယ်ဆိုတော့ဟိုသကသကောင်နေတော့မှာပဲတော်လိုင်းတက်ဖွဲ့ကြီးကနှစ်ခုဖနောင်းနဲ့တက်ပေါ်ထလာအဲ့တော့ကြံတဲ့ကောင်လာမယ်ဆိုတဲ့ဟာတော့လုံးဝစိတ်မပူနဲ့လို့ပြောချင်တာဟုတ်ဘုံကပြီးရင်အခုဆိုရင်ဒါဟာသတွေကအများကြီးဖြစ်ဖြစ်နေတာပေါ့နော်ဟိုစုံစမ်းမှုကျွန်တော်တက်ဖွဲ့တွေကိုစုံစမ်းမှုလာတယ်ကျွန်တော်တက်ဖွဲ့တွေကပြန်ပြီးစုံစမ်းပြီးဖမ်းလိုက်တယ်ပေါ့နော်ဒါမျိုးဟာသတွေလည်းဖြစ်နေတာပေါ့နော်စစ်တပ်ကဘာလုတ်လုတ်ကိုသူကဟိုကတောင်းကနေနေဖြစ်နေတာခုနောက်ပိုင်းမှာပေါ့နော်ပြီးတော့ဒီအခုဖြစ်စဉ်ဆိုလဲဒါရေးမျိုးမှာဖြစ်တဲ့ဟာပေါ့နော်ခမ33ကဒါစစ်သားတယောက်ကသူကဒီတပ်ဗိနာရဘာဒေါ်ထဲမှာသူကရဘာချစ်တယ်လို့ပါလို့ဟန်ဆောင်ပြီးတော့ဇုံတော်လိုင်းတပ်ဖွဲ့တွေရဲ့သတင်းတွေကိုသူကစုံစမ်းမယ်ပေါ့အဲစုံစမ်းတယ်စုံစမ်းပြီးရင်သူကတက်ကိုလည်းသတင်းပေးမယ်ဖြူစော်တီကိုလည်းသတင်းပေးမယ်အဲ့လိုပုံစံမျိုးပေါ့နော်အရွယ်ဝင်တဲ့အဲစစ်သားအဲ့လိုမျိုးသတင်းလာစုံစမ်းတဲ့ဟာကိုကျွန်တော်တို့တပ်ဖွဲ့တွေကပဲပြန်စုံစမ်းပြီးတော့ပြန်ဖမ်းလိုက်တယ်ပေါ့နော်အခုဆိုအရှင်ဖမ်းမိတယ်တနောက်ပြန်ကြိုးတုပ်ပြီးတော့မေးခံတဲ့အဆင့်တွေဖြစ်နေတယ်ပေါ့နော်အဓိကတော့သူတို့လုတ်တဲ့ဟာတွေအကုန်လုံးကဟိုကျွန်တော်အဖွဲ့တွေကကြိုးပြီးတော့ခံမနိုင်တာရှိသလိုသူတို့လုတ်နေတဲ့ဟာကိုကြိုတင်သိရှိပြီးတော့ပေါ့နော်ဟန်တာနိုင်ရတာတွေလည်းအခုနောက်ပိုင်းမှာအများကြီးတွေ့လာတော့တကယ်တမ်းပြောရင်ဒီဥစ္စာတွေကပြည်သူပါမရတဲ့ဟာတွေပေါ့အကမ်းပြောသူလာပြီးတော့စုံစမ်းထောက်လန်းတယ်ပေါ့နော်အဲသူကပြည်သူမဟုတ်ပြည်သူမဟုတ်တာဖြစ်တဲ့အတွက်ပြည်သူကသူတို့ဂျားတဲ့ကိုရောက်လာတယ်ဘသူကလူစိမ်းဘသူကတော့ဘာဘသူကဘသူတက်လှုပ်လှုပ်နေတယ်ဆိုရဟာကိုကျွန်တော်တို့ဒါတော့ရွာဘက်တွေမှာကြေးရွာဘက်တွေမှာဆိုရင်အဲ့ဒါမျိုးတန်းတီအောင်ပါတဲ့အဲဒါရွာဘက်ကိုရောက်လာဆိုရင်လူစိမ်းတွေဝင်လာတယ်အဲ့လိုမျိုးတန်းတီအောင်နော်အဲဘသူကဘယ်နည်းအောင်ဆိုတော့အဲ့ဟာသတင်းစကားပြတ်ပြီးသားအဲ့ဟာပေါ်မှာထပ်ပြီးတော့ဒါအခုဆိုရင်ဒါဘသူတက်လှုပ်လှုပ်နေတာဘယ်ကောင်တွေကဒါလွှတ်လိုက်တဲ့ဟာအဲ့လိုမျိုးတိပြီးတော့ဒါဝင်တိနဲ့ဒေါ်လိုင်းတက်ဖွဲ့တွေကိုထပ်ပြီးတော့သတင်းပေးပို့လို့သာအခုကျွန်တော်တက်ဖွဲ့တွေကထိမ့်သိမ့်နိုင်တဲ့အဆင့်တွေထိရောက်တယ်ပေါ့နော်အဓိကတော့ပြည်သူကိုမစားမနာခုနလိုလက်နက်အားကိုးပြီးတော့အုပ်ချုပ်ခဲ့တဲ့မတရားအာဏာယူခဲ့တဲ့စစ်တပ်ကအခုချိန်အဲ့အကျိုးကိုတိကျပေါက်ခံစားနေတာဟုတ်တယ်ဟုတ်တယ်အဓိကပြည်သူကပြန်ပြီးလက်သားချိန်နေတာဟုတ်တယ်ဟိုကပြည်သူကအေးစေးသူတို့ပါပါလေးနဲ့ပဲလုံးဝပြန်ပြီးတော့ဒုက္ခပေးနေတာပေါ့နော်အခုသူတို့လုံးသမျှအစီအစဉ်အကုန်လုံးတလွဲတွေဖြစ်တယ်လုံးသမျှဟာတွေမအောင်မြင်ဘူးစုံစမ်းမှုချက်စရာကြီးပုံမှန်တရားအထက်ကကောင်နေမေးတဲ့ခါကျရင်သူဘလို့ပြန်တင်မလဲပေါ့နော်ကျွန်တော်တို့စုံစမ်းမှုလွှတ်လိုက်တယ်အဲ့ကောင်စုံစမ်းပြီးဖန်ခံလိုက်ရပြီဆိုပြီးအဲ့လိုပုံစံမျိုးတွေဖြစ်နေအောင်ဖို့မရဓမ္မဆုံးဆိုလိုပဲသူကတော်တော်ကြီးကိုဒါဒုက္ခတော်တော်ရောက်နေအောင်ပေါ့နော်ရောက်တယ်ဆိုတာကလည်းဆိုတော့ညီပြောလိုပဲဟိုပြည်သူပေါ်ကိုပြည်သူတက်မတော်ဆိုတဲ့စကလုံးကြီးကိုဒါရင်ဝယ်ပိုက်ပြီးတော့မှရင်ထဲကဆန္ဒကပြည်သူတက်မတော်တကယ်မဟုတ်ခဲ့တာပေါ့နော်ပြည်သူတက်မတော်တကယ်မဟုတ်ခဲ့ဘူးအပြင်ကကာလာကပဲပြည်သူတက်မတော်ဆိုတဲ့ကာလာလေးပဲဆိုးရတာပေါ့နော်အထဲထဲမှာငါတက်မတော်ဟာငါလူကြီးတက်မတော်ဆိုတဲ့စိတ်တွေနဲ့ပဲသူတို့ကအကုန်လုံးဟိုဖြစ်ကြတာဟိုအဲဟိုဒီလိုပဲတိဆောက်ခဲ့တာဟိုအာနာရှင်ဆက်ဆက်ကဒီလိုပဲတိဆောက်ခဲ့တဲ့အခါကျတော့ तू ကအတွင်းစိတ်ကပြည်သူအတွက်ဆိုတဲ့ဟာဘာမှမဟုတ်ဟုတ် तू ကအဲ့ဒီအတွက်ပြည်သူကဒီစစ်တပ်အဲ့တော့အခုတော်လိုင်းတက်ဖွဲ့ကအခု3နှစ်ကျော်4နှစ်တည်းကိုရောက်လာပြီနော်ရောက်လာတဲ့အချိန်မှာပြည်သူကတော်လိုင်းတက်ဖွဲ့စေနာကိုတိနေပြီကြီးကစေနာကိုတိနေတော့အဲ့ဒီစေနာကြောင့်ဒါတော်လိုင်းတက်ဖွဲ့ကိုအရင်တုန်းကလည်းတော်လိုင်းတက်ဖွဲ့ပေါ်မှာယုံကြည်မှယုံမှဒါပေမဲ့ဒါငါတို့ပေါ်မှာတကယ်စေနာထားတဲ့တိလာပြီတိလာတဲ့ခါကျတော့အခုကိုတို့ဒီရောက်ခဲ့တဲ့ရွာတွေမှာဆိုလို့ရှိရင်ဟာလေပစ္စည်း3ခုယူရင်တော့မှပဲဆိုင်မှာပစ္စည်း3ခုသွားဝယ်ရင်တော့မှပဲဟာနှစ်ခုဘိုးပဲရှင်းခဲ့တခါဒီတစ်ခုဘိုးပဲရှင်းခဲ့အဲ့နောက်ဆုံးဘာတော်ပြောရတယ်ပတ်စံမြူရင်နောက်တစ်ခါလာမွေတော့ဘူးဆိုပြီးတော့တိုင်တွေပြောရတယ်ဒါဟိုဒီအမျိုးသမီးလိုက်ပြီးတော့မှလေတော့ကဆိုလို့ရှိရင်လည်းဒါအဝိစားတစုံပဲပါလို့သူဟိုညမိတ်ဘူးဆိုပြီးတွားရင်းရနေအဝိစားတစုံပဲပါလို့တွားပြီးဝယ်တဲ့ချိန်မှာဒီဟာကတော့ပတ်စံပေးဒီဟာတော့ပတ်စံမပေးနဲ့ဆိုပြီးတော့မှတခါတည်းဝယ်ပေးတယ်ဒါကကိုတို့လည်းဘာမှလက်ထဲမှာတနက်ပါတာမဟုတ်ဘူးဘာဘသူမှလည်းချိန်ချောက်ပြီးတော့မှဟိုဖြစ်တာမဟုတ်ဒီတိုင်းဆိုင်မှာပဲတွားပြီးတော့မှသူလိုကိုလိုပြန်ပြီးဝယ်တာပဲ။တွားပြီးတော့ဝယ်တာပဲပေါ့နော်။ဒီလိုမျိုးတော်လိုင်းတက်ဖွဲ့ပေါ်မှာသူတို့ကတကယ်ကို
ဟိုစေတနာချိလာပြီစေနာထားလာပြီပြီးတော့အမားနဲ့အမှန်ကိုတကယ်ခွဲခြားပြီးတော့မှဆောင်းနဲ့ညီလေးပြောတဲ့ပြည်သူမပါဘဲနဲ့မင်းအောင်လည်းအလုတ်လုတ်နေတာဖြစ်တယ်ဘလို့မဟုတ်ရှစ်ဆက်ပြီးတော့မှသူကသူဘလို့ပဲစုံတန်းစုံတန်းဟိုဖုန်ကြီးရောင်ပဲဆောင်းဆောင်းဘလို့ပဲဆောင်းဆောင်းတရားတော်သားတရားသားတရားသားရောင်ဆောင်းကြိုက်တဲ့ပုံစံပဲဟိုဟာဖြစ်ဖြစ်ဒါပြည်သူကဟိုသတင်းပင်းတော့မှနောက်ကျရင်တော့မှခဏပဲအဲဒီကောင်ကတော့ဒီလိုအခြေအနေရှိရဒါကြောင့်ပဲတောက်လျှောက်အရှင်ပြည်သူကသာဟိုဟာဖြစ်တယ်ဆိုလို့ရှိရင်သူတို့သာကားသားကိုတကယ်ကြည့်ပြူတယ်ဆိုလို့ရှိရင်အရှင်ဖန်းခံရတဲ့အကြောင်းမရှိဘူးမရှိဘူးလေ။ဘာလို့ဆိုမသွားနဲ့အိုင်လန်မှာအဲရှိတယ်ဟိုမှာလည်းရှိတယ်။အိုင်လန်မှာရှိတယ်ဟိုချင်းနားမှာရှိတယ်ဟိုနားမှာရှိတယ်။အဲဒါမှမဟုတ်လို့ရှိရင်လည်းဟိုဘွာဖြစ်တယ်ဆိုလို့ရှိရင်နင်အဲ Robert ချင်းနေတဲ့ဒီဟိုဟာဆိုလို့ရှိရင်သာကားသားကောင်ဆိုလို့ရှိရင် तू စေနာရှိရဆိုလို့ရှိရင်သွားတော့နင်ကစစ်တပ်ကမလားဟိုမှာဒီနားမှာအဖွဲ့တွေရှိတယ်။နင်လာဖန်သွားလိမ့်မယ်ဆိုတဲ့ဟာမျိုးဟုတ်တယ်မှာတကယ်ဟိုဟာဖြစ်တယ်ဆိုရင်အဲ့တော့စေနာရှိတဲ့လူကိုပဲတရင်ပေးတော့မှာပေါ့အဲ့တော့ကိုကအဖြူမဲကိုကကိုခွဲကြတော့ပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးတော့ဒါစစ်တပ်ကအခုဆိုရင်ဒါတော်တော်လေးကိုဖျို့ပြဲဖြစ်နေရဆိုတဲ့ဟာချားကြောင်းနေတဲ့အထက်အခုဆိုပြစ်ကူပြားဟိုတုံးပြူတာတွေတာလွန်အင်အားတုံးတာတွေကတောက်လျှောက်တုံးနေတာဒါပေမဲ့သူတို့ရဲ့စီအေးဆွမ်းရင်ကဒီထက်ပိုပြီးတော့အချိန်ကြီးကောင်းနိုင်စရာကျွန်တော်တို့မမြင်တော့ဘူးပေါ့နော်အခုဆိုလဲဒါတချို့နေရာတွေမှာဆိုရင်သူကဒီဒါအာတင်မော်ရီနေရာအစားသူတို့ပြစ်ကူပေးတာမျိုးတွေလုပ်တယ်အဲစေတင်မော်နှစ်စီးနဲ့ဒါကျွန်တော်ပြစ်ကူပေးနေတဲ့နေရာမျိုးတွေဒါမရီယာပြတ်မှာဖြစ်နေတဲ့တိုက်ပွဲတွေမှာပေါ့နော်အဲအဲ့လိုပွဲတွေမှာအစားသူတို့ဒါတင်မော်ရီနေရာအစားပြစ်ကူပေးတယ်ဒါပေမဲ့အဲ့ဒီဘက်ကအခြေအနေလည်းသူတို့မထိန်သိမ်းနိုင်ဘူးအဲပြီးတော့အဲ့လိုမျိုးလုပ်နေတဲ့ဂျာတွေကမှာအခုဆိုကျွန်တော်အဲနေရာဒေသအစုံတွေပါလာတယ်ပေါ့နော်အခုဆိုရင်အဲချင်းညီနောင်အဖွဲ့ဒါချင်းဘရာသားပေါ့နော်ဒီတပ်ဖွဲ့တွေဆိုလည်းအကုန်လုံးပူးပေါင်းပြီးတော့အခုဒါဖလန်းတို့အဲဟိုဟာတို့ပြန်ပြီးတော့တပြိုင်နက်အဲ့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေဟိုအစားပြန်ပြီးတော့တိုက်ခိုက်သိမ်းပိုက်တာမျိုးတွေအဲဆက်လက်လှုပ်ဆောင်နေရပါတော့เนาะအမှန်ကတော့စစ်တပ်ကဖိဖို့ကြိုးစားနေတာဖိခံနေရတယ်ဟုတ်တယ်အဲကြောင့်အဖွဲ့တွေကတကယ်ကိုဟိုဟာပေါ့နော်ဟိုစီမံချက်ကြကြကိုပြင်းနေတယ်ဆိုတဲ့အနေအထားမျိုးပြင်မြင်လာရတယ်ပေါ့နော်အခုလက်ရှိကိုပဲစစ်ကောင်စီအရပုံမှာအဲသူဆုံးရှုံးပြီးသွားတဲ့မျိုးကအလုံးပေါင်း86မျိုး86မျိုးရှိတယ်ပြီးတော့ဒါစစ်အင်္ဂါစင်တွေကပျောက်သွားတဲ့တရင်တပ်ဖွဲ့ဌာနချုပ်ဆိုရင်140ကျော်ပြီဆိုပြီးတော့သိရတယ်အမှန်ဆိုရင်တရင်ပေါင်းဒါကျွန်တော်924ယင်းပေါ့နော်အဲဒါဟိုပါပေါ့ဒါချင်းချင်းချင်းများပေါ့နော်ချင်းချင်းချင်းများအခုကတော့တက်ပေါင်းဆောင်ကုန်ပါတာပေါ့လေနော်ဒါပေမဲ့လည်းလုံးဝဘာမှမရှိတဲ့ဟာကနေပြီးတော့စပြီးတော့အခုလိုမျိုးချင်းနေဒီလိုလိုင်းတက်ဖွဲ့တွေကလှုပ်လာနိုင်ခဲ့တယ်ဆိုတဲ့ဟာတကယ်ကိုတမိုင်းပဲပေါ့နော်ဟိုကဟိုဒီလိုမျိုးဟာမျိုးတွေတင်းခံရမယ်လို့ကျွန်တော်လည်းတစ်ခါမတွေးဘူးဒီလိုမျိုးတရင်ဌာနချုပ်တွေပါသွားမယ်စိတ်ငါစီနေကပျောက်ထွက်သွားမယ်ဆိုရဟာကြီးကျွန်တော်တခါမတွေ့ခဲ့ဘူးကျွန်တော်မြင်ခဲ့ရတာပါလေဒီဘုံကတက်တွေတိုးချဲ့ပြီးတော့ဖွင့်လိုက်တယ်အဲဘယ်နေရာဘယ်နေရာမှာတော့ဘယ်တက်အစ်စ်ကိုဖွင့်လိုက်တယ်ဆိုရဟာမျိုးတွေပဲတွေ့ခဲ့ရတာအခုလိုမျိုးစိတ်ငါစီနေကနေတော့ဘယ်တက်ကိုဖျောက်လိုက်ပြီးတော့ဘယ်တက်ကိုဖယ်လိုက်ပြီးတော့အဲ့လိုမျိုးတွေကျွန်တော်မမြင်ခဲ့ရမတွေ့ခဲ့ရဘူးဒါပေမဲ့အခုတော်လိုင်းတက်ဖွဲ့ကတကယ်လှုပ်ပြနေတာဖြစ်တဲ့အတွက်ဒါမြောက်လိုင်းတို့အနေနဲ့ဘလို့ပဲပေါ့နော်ဟိုသူတို့အန္တရာယ်ဖို့စူးစမ်းပါတော့ဘသူ့ကိုပဲပထွေးကိုပဲအဖေခေါ်ခေါ်အဖေကိုပဲပထွေးခေါ်ခေါ်ပေါ့နော်ဘသူ့ကိုပဲဒါသွားပြီးတော့ဟိုသူတို့အောက်ကြနောက်ကြခံပြီးတော့ကုညီတောင်းတောင်းဒီထက်ပို့ပြီးတော့ကောင်းလာနိုင်စရာမရှိဘူးသူတို့ရဲ့အခြေအနေကပူဆိုးဖို့ပဲရှိရဲပြီးတော့အဓိကတော့ကျွန်တော်ကြည်သူမပါတဲ့ဒါမင်းအောင်လည်းရဲ့လှုပ်ရက်တွေကိုပေါ့နော်ကျွန်တော်တော်လိုင်းတက်ဖွဲ့တွေကအချင်းဒါကြာလာတာနဲ့အမျှပြီးရင်အချင်းတိုင်းတာတစ်ခုရောက်တာနဲ့ကျွန်တော်တေချာပါအောင်မြင်မယ်ဆိုတဲ့ဟာကိုဒီနေ့ဒီချက်တွေနဲ့ကျွန်တော်ပြောချင်တာပေါ့နော်ဟုတ်အဲ့တော့ဒါကျွန်တော်တို့အဲဘယ်လိုပြောရမလဲအတက်ဆရာသတင်းတွေပေါ့နော်အတက်ဆရာသတင်းတွေကျွန်တော်တို့ဒါတီးတလောက်ပေါ့နော်အဲဒီတဲ့ကောင်းတဲ့အတက်ဆရာသတင်းတွေလည်းနောက်နောက်ထပ်မံတင်ဆက်ပေးပါဦးမယ်အဲ့တော့ကျွန်တော်တို့တော်လန်ကြီးကအင်မတန်အရှိန်ကောင်းလာပြီဆိုတဲ့ဟာကိုလည်းအပြည်သူလူထုကိုကျွန်တော်ဒီကနေ့အားပေးစကားပြောချင်ပါတယ်မကြမီအိမ်ပြန်ရတော့မှအကြောင်းကိုတင်ဆက်ပေးချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်